သူမင်္ဂလာပေါင်းနဲ့ပြည့်စုံပြီးကိုလိလက်ရောက်တိုင်းကျိုးပြည်ကျိုးတည်ဖို့ဆောင်ရွက်အမြဲအောင်မြင်တော်မူကြပါစေ။မြတ်မအမှုသူပင်အခုပါကျွန်တော်အရင်ဘက်ကအရှင်ခန်းသားလက်အကြောင်းတွေကိုဆက်လက်ပြီးတော့ပြောဖို့ကိစ္စကတော့တော်တဲ့ရှင်မြတ်မျှော်လင့်တော်မူကြတဲ့အတိုင်းအမြင့်သဘင်ကိစ္စပါပဲ။အမြင့်သဘင်ကိစ္စကိုဒီစီမင်းများရေးဆွဲထားတဲ့အကြောင်းကိုမူရင်တိုင်းဖတ်ကြားပြီးတော့ဒီမူရင်တိုင်းတဲ့ကကျွန်တော်တို့အဲတချို့အချက်ကလေးများကိုကျွန်တော်တို့ညံမိတော့တောတာရှင်မြတ်ကိုကျွန်တော်တို့ရှင်းလင်းပြီးပြနေပါတယ်အဲ့ဒီအကြောင်းများနဲ့စတင်လို့ဆက်မိအောင်ကျွန်တော်အရှင်ခံပြဒီခင်ဗျာကုန်းပေါင်ခက်ဘာကြည့်တော့မင်းတရားလက်ထက်1183ခုနှစ်မှာအမြင့်သဘင်ရဲ့လို့တိုင်းပြည်ကသမှုပါတယ်ဘယင်မင်းများကလည်းကြည့်ပြီးတော့ဒါအမြင့်သဘင်လို့ခေါ်သေးလို့ဆိုတဲ့သမှုပါတယ်အဲ့လိုအမြင့်သဘင်ရလို့အတိအမှပြုတဲ့အခါမှာရွှေတော်မျိုးသားဥတော်ကိုသဘင်ဝင်ခန့်ပြီးတော့ဒီအခါမှာသဘင်ရှိကံမြတ်ကိုအကုန်ပြန်ပြီးတော့အတိရေးဆွဲကြတဲ့အခါမှာအတိရေးဆွဲတဲ့ဆိုတာကဒီလိုပါမူလကအနှိမ့်သဘင်ကရှိတာကိုအမြင့်သဘင်ကမရှိသေးတော့အမြင့်သဘင်ထပ်ပြီးတော့အနှိမ့်သဘင်နဲ့ရှင်ပြီးတော့အတိရေးပါတယ်အဲ့ဒီအမြင့်သဘင်ရေးသွားတဲ့အကြောင်းတွေကိုကျွန်တော်တို့ဖတ်ပြီးတော့လာခဲ့တဲ့ဥစ္စာကပွဲဥတွေအစကအစပြီးတော့ဒီဩဃာတလောကတတ္တလောကသင်္ခါရလောကဆိုလိုပေါ့လေယုတ်ပြင်းမြန်ပြမြဲကလည်းတိအတိုင်းပဲကိုအတိုင်းပြီးတည်တဲ့အချိန်အထိနောက်ဆုံးပေမှာတိုင်းပြီးတည်တယ်ဆိုတော့ဇပ်ပနဲ့ရိုက်တယ်လို့အရင်အပတ်ကကျွန်တော်တို့အဲ့ဒီရောက်ခဲ့ပါတယ်ဇပ်ပနဲ့ရိုက်တယ်ဆိုတာကအခုခင်းချင်းပြတတ်မဲ့ဇပ်ပွဲဟာပုံပြင်အခြေခံအားဖြင့်ဘယ်တိုင်းပြည်မှာဘယ်ဘရင်မင်းမြတ်ထိနှအုပ်ချုပ်မင်းလုပ်တော်မူသောအခါတမယကဖြစ်ပျက်တယ်အစလည်းဖြင့်အဲ့ဒီအခါကိုဘရင်နဲ့ထွက်ပြီးတော့ထိနှန်းနဲ့စိုက်ပြီးတော့ပနဲ့ရိုက်တယ်လို့ခေါ်ပါတယ်အဲ့ဒီပနဲ့ရိုက်တဲ့အခန်းကိုရောက်ပါပြီပွဲဥဒကနေပြီးတော့ဟိမွန်တကန်းဟိမွန်တကန်းကနေပြီးတော့ဒီဇပ်ပနဲ့ရိုက်တဲ့အခန်းကိုကျွန်တော်ရောက်လာပြီဇပ်ပနဲ့ရိုက်တဲ့အခန်းကနေပြီးတော့စီမင်းနဲ့မှာအမြင့်သဘင်စီမင်းအဆုံးလို့ရောက်တည်တိုင်အောင်ကျွန်တော်တို့အချိန်ရသလောက်ဆက်လဲပြီးတော့ကျွန်တော်အစီအခံသွားအောင်ပါပါပဲ။ခဏလေးပဲအဲ့ဒီအကြောင်းလေးကျွန်တော်ဆက်ကြအောင်ဆိုခင်ဗျာ။ဒါကြောင့်အရင်ဘက်ကရောက်လာတဲ့ဥစ္စာကဘယင်ထွက်ပြီးတော့ညီလာခံရောက်နေပါပြီ။အဲ့ဒီနေရာကနေကျွန်တော်အခုဆက်ပါအောင်မယ်။ gain ဒီနေရာကနေကျွန်တော်ဆက်ကြအောင်ဆိုကိုညာ။ဟုတ်ကဲ့ခင်ဗျာ။မိသီးဇက်ကိုကပြသည်ဖြစ်စီနန်းပေါ်မှရှင်ဘယင်ငိုခြင်းမပြုရ။ယာဇဣန္ဒြေနှင့်သာပြောဆိုရမည်။ဟော။အဲ့ဒီအကြောင်းလေးကနေစကြကြရက်ပဋ္ဌာရှင်များခင်ဗျာကျွန်တော်တို့အခုဒီဖတ်နေတဲ့အမြင့်သဘင်စီမင်းဆိုတာလွန်ခဲ့တဲ့နှစ်ပေါင်း145နှစ်ကရေးဆွဲထားတဲ့စီမင်းဖြစ်ပါတယ်ဒီစီမင်းရေးဆွဲတဲ့အခါတုန်းကတိုင်းပြည်မှာရှင်ဘရင်အုပ်စိုးပြီးနေတဲ့အခက်အခါဖြစ်ပါတယ်ရှင်ဘရင်အုပ်စိုးနေတဲ့အခါမှာရှင်ဘရင်အကြောင်းနဲ့စတဲ့နဲ့ကိတာကိုတို့အကြောင်းအားလျော်စွာရေးဆွဲပြီးထားတဲ့စီမင်းဖြစ်ပါတယ်ဘဲဇက်ကိုပဲပြပြဘယင်ဟာပလင်ဘောကနေပြီးတော့ကမငိုရဘူးတဲ့ယာဇဣန္ဒြေနဲ့ဒါဆိုရမယ်လို့ဆိုတယ်အဲ့ဒီတော့တကယ်စင်စစ်အားဖြင့်တော့လည်းပဲကျွန်တော်တို့ရှေ့အခါတုန်းကဘယင်များဟာတိုင်းပြည်အုပ်ချုပ်တဲ့မင်းများညီလာခါမှာအကြောင်းကိစ္စရှေ့လာရဲ့ငိုတယ်လို့မရှိပါဘူးငိုရတယ်လို့မရှိဘူးယာဇဣန္ဒြေလို့ဆိုတယ်ယာဇဣန္ဒြေဆိုတဲ့ဥစ္စာမငိုယုံနဲ့မကပါဘူးဒေါသလည်းမရှိရပါဘူးမင်းမြင့်တရားနဲ့အပြည့်အစုံပေါ့လေတို့တော့လည်းဒီကြောင့်လည်းစတင်လို့ကျွန်တော်တို့ဇတ်သဘင်စီမင်းအများကိုပြောနေတဲ့ကိစ္စဖြစ်လာတော့ကဒါကလေးတွေကိုကျွန်တော်နည်းနည်းတောတာရှင်များကိုအစီအခံပြသည်ခင်ဗျာပြောလိုတဲ့ဥစ္စာကဇာပွဲများမှာပြနေကြတာကဇာပွဲလို့ဆိုတဲ့ဥစ္စာကရှင်ဘီများထီးတဲ့နန်းထဲမှာသုံးတဲ့အတိုင်တစ်ထည်ရတယ်လည်းမဟုတ်ပါဘူးအဲ့ဒီလိုမတူအောင်လို့လည်းမဟုတ်ဘူးခင်ဗျာဆိုလိုတဲ့အဓိပ္ပာယ်ကဥပမာဖြင့်ရှင်မင်းကနေပြီးတော့ဝင်းကြီးမင်းနဲ့စကားပြောတဲ့အခါသူ့ဟာသူ့ရိုးရိုးပြောချင်းပြောကြတော့လည်းပဲဇပ်ပွဲမြန်ကြတဲ့အခါကျတော့မဟာသကောင်းရွှေချိုင်းဆောင်တို့ဘာနဲ့လင်္ကာနဲ့ဘာနဲ့ခေါ်ကြပါလဲအဲ့ဒီဥစ္စာကဇပ်ပွဲမြန်မှာလာခေါ်လာပါဘယင်ကတော့တကယ်မခေါ်ပါဘူးသို့တော်လည်းပဲဒီနေရာမျိုးကြတဲ့အခါမှာဆိုလိုတာကဇပ်ပွဲဆိုတော့စာပေပြောင်မြုပ်မှုနဲ့ဒီဥစ္စာအားပေးထားတော့ကစာပေပရိယတ်တွေကိုပြည့်ပြည့်စုံစုံဖြစ်စေခြင်းကတိုင်းပြည်မလဲတိုးပွားစေခြင်းကသာသနာရေးဘာသာရေးလည်းအကုန်လုံးပြည့်စုံသွားစေခြင်းကဆိုပြီးတော့ဇာပွဲများကဒီလိုလုပ်ကြပါတယ်အဲ့လိုလုပ်တော့ကရှင်မင်းများဟာတိုင်းပြည်အုပ်ချုပ်တဲ့မင်းများဟာတိုင်းပြည်မှာ
นี่ละกันเนี่ยมาท้อดาไม่ใช่ผู้ลงกันช่วยกันเนี่ยไม่ใช่ผู้สุดแต่กันมั่นบาเลยโหคามาไม่ใช่ดูเว้ยอกูซะปวยเมียจะรอจรเราเล็ดแท้จะรอท้อดาเสียแม้ละเมียมาเว้ยตะคาละกะเบียงก็ท้อดาถั่วละแล้วอาจารย์จะรอตอตันเต้สุดาမျိုးบ่เลยดาမျိုးนี่ก็โหคามาไม่ใช่หรอกปิ๊ดชื่อตรงอ่ะซะปวยเมียมาเลยดูไม่รู้หรอกว่าดิรอ ကျွန်တော်တို့အရင်တုန်းကနောက်ဆုံးမင်းတရားပြည်ပေါ်မင်းတရားလက်ထက်မှာလေဝဲဆိုင်ဆိုင်တော်ဆရာဖေကြီးဆိုရရှိပါတယ်တောတာရှင်မလို့သူတိကြပါလိမ့်မယ်ဆရာစိတ်လို့စိန်ပေတာတို့ရဲ့အဖအဲ့ဒီဆရာဖေကြီးနဲ့အတူတူအမရပူရာသာမန်းလေးနဲ့ကအမရပူရာသာဆရာပေဆွဲလူကလည်းဆရာဖေကြီးအနာမှာသူကအမြက်ကပ်ပြီးတော့ဆရာစိတ်လို့စိန်ပေတာလို့လို့ပဲသူကတပည့်ခံပြီးတော့သားတပည့်ပေါ့လေ ตารวจสุดๆเอ็มเนยีนี่ว่าเลยเสียเส้นโนเส้นเบราโลก็เลยตัวเป็นเต็มเบนี่ล่ะเว้ยไอ้หลุนนี่ล่ะก็นิปริเสดอตอจ้าละละอาคาจ้ะรอเสียเนี่ยควยขวาพี่รอเสียอณีมันล้องใหญ่มิเนี่ยมาโตได้ด้วยจ้ะมันเล่มิมามันนี่เว้ยเนี่ยจนเราตะยีคิดเนี่ยชี้ขาโตก็เลยเปลี่ยนมิก็ขึ้นล่ะพี่รอไซ้ถองพี่รอไอ้แต่มันนี่ไปเลยนามแกอํานันจี้ว่าเลยตู้ละตัดเดลูไม่ใช่ผู้โซจ้ะบ่ตัวเสียเฟรุไม่ใช่แล้วเนาะไอ้หลุ
ကနေကရုပ်သေးတစ်ခုရောက်လာတယ်။အဲ့ဒီရုပ်သေးတစ်ခုရောက်လာတော့ဆိုင်းမပါလာတော့ကဆိုင်းလိုချင်တော့နေနန်းတယ်ပဲဆရာပေကြီးလည်းရှိတာပဲဆိုပြီးတော့ဆရာပေကြီးတစ်ထိပ်လောက်ကျွန်တော်တို့ဆိုင်းကူညီပြီးတော့တိပါခင်ဗျာဟိုကဆိုင်းမလာသေးခင်တညနညကူညီပါဆိုတော့ဆရာပေလည်းသွားပြီးတော့ကူညီတိတာပေါ့လေတိတော့ကအခုလိုပဲကျွန်တော်တို့အခန်းဝိုင်းပွဲဥတွေပြီးတော့ဟိမန္တကဟိမန္တကပြီးတော့ဇပ်ပနဲ့ရိုက်တဲ့အခါရှင်မင်းထွက်လာဆိုတော့ရှင်မင်းထွက်လာတော့ရှင်မင်းကအကျိုးအကြောင်းမောင်ညီလာကတိုင်းရေးပြည်သာသနာရေးဘာသာရေးတွေမေးမြန်းပြီးတဲ့အခါကျတိုင်းရေးသမီးကြီးမေးကြအောင်ဆိုမင်းကြီးများလို့ဆိုပြီးတော့မေးမတ်တာဘယင်ကပြောလာတဲ့စကားလေးအတန်ကလေးကနည်းနည်းတဲ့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 နဲ့ဝင်းနေတဲ့ဟန်ပါလာတော့ဆိုင်းဆရာပေကလူနှဲဆရာလှဲ့ပြောတယ်ဟေးဟေးတို့ပလင်ဘောကဘယင်ကများငိုးများနေဥမာလာကိုရုပ်လို့တို့ရည်ကြတယ်တို့ပြောရင်ဆိုရင်မဘယင်ကအဲ့ဒီဘောကနေပြီးတော့ငိုးပါရောစမုံငိုးပေါ့လေငိုးတော့ဆရာပေကဟောဖဲ့နဲ့မငိုးရဘူးဖဲ့နဲ့ငိုးနေပါလိမ့်မလဲလို့ဆိုပြီးတော့သူကဘာမှအရေးအခြေမပြတော့ဆိုင်းကလည်းမတီးဘူးပေါ့လေဘလူးမမတီးတော့အဲ့ဒီမှာမင်းသားကြီးလှုပ်တဲ့လူကဆိုင်းဘာဖြစ်လို့မတီးပါလိမ့်မလဲဆိုတော့သူကကားထားတဲ့ပိတ်ကားကိုမပြီးတော့ငုံကြီးလိုက်ပြန်တာကိုအဲ့ဒီမှာဆရာပေကပို့ပြီးတော့သဘောမကျေနပ်ဖြစ်တာပြီးတော့မှပြောတယ်ဆရာပေကဟာဒါခုနဟာငိုတာမဟုတ်ပါဘူးငိုတာမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့လည်းဆိုင်မတိပါဘူးဘယင်းဆိုတော့မငိုရပါဘူးဘယင်းဆိုတော့ဟာအာဇာနည်လူမျိုးပဲဘယင်းကပလင်ဘောကနေပြီးတော့ငိုနေတယ်ဒီနေ့ပြီးသားဘယ်သွားနေမလဲထွက်ပြေးဖို့ရှိလို့လားပေါ့စားတဲ့ဖြင့်အဲ့ဒီရောက်နေပါနေပြော့ပြီးတော့မတီးဘူးတဲ့အဲ့လိုမတီးတဲ့အတိတ်ပဲကြည့်လိုက်မှဆိုတော့မင်းသားနဲ့ဇတ်ရုပ်သေးပညာရှင်များကတော့လူငယ်ကလေးများကိုရှေ့ပညာရှိကြီးများဆိုင်းဆရာတွေကတော့ငိုမမငိုပါဘူးဆိုတဲ့ဥစ္စာကျတော့ငိုတယ်လို့မယူဆပဲနဲ့မတီးပဲနေပါတဲ့အဲ့ဒီတော့ကျွန်တော်ကိုယ်တိုင်တွေ့ဦးပါတယ်1920ခုနှစ်ကအင်မတန်နာမည်ကြီးတဲ့ဇတ်ဗာနာမည်ဖွင့်ပြောလို့တော့မတော်ဘူးပေါ့လေမင်းသားကြီးကလည်းအင်မတန်နာမည်ကြီးတဲ့မင်းသားကြီးပလင်ဘောကမြင်းမြောက်ဆန်၅ပါးနဲ့ငိုတယ်အဲ့ဒီအခါမှာကျွန်တော်တို့အနားပါလာတဲ့ပညာရှိလူကြီးတွေဟာဘယ်လိုဖြစ်ကုန်မလဲမလဲဆိုပြီးတော့အဲ့ဒီလိုဖြစ်တယ်ဒီတော့ရှင်းစရာပြင်ကဘယင်ဟာပလင်မောင်မမငိုရဆိုတော့ရှင်းဆုံးကထုံတန်းစင်လာလဲရှိကြပါလေအခုအခါဆိုတာကတော့ကျွန်တော်တို့ဘာမှမပြောလို့ဘူးပေါ့လေအခုကျွန်တော်အစီရင်ခံနေတာကတော့ရှင်းကအဖြစ်အပျက်ကလေးတွေကိုပြန်ပြီးပြောဆိုခြင်းပါပဲခင်ဗျာဘယင်ဟာပလင်ဘောကမငိုရရာဇအိန္ဒိယနဲ့တားလေးညီလာခံရမြည်ဟုတ်ကလားနော်ဟုတ်ကဲ့အဲ့ဒီရောက်ပါလေခင်ဗျာ၎င်းနောက်ဇာကြောင်းကိုအသင့်ဖြစ်အောင်ညွှန်း၍လေပြည်ချဟုတ်ကဲ့လေပြည်များတိုက်တပုံစားသောလင်္ကာများပထမညင့်တွင်ရွတ်ဆိုခြင်းမပြုရအဲ့ဒါကကျွန်တော်တို့ဇာပွဲမှာဇာပနဲ့ကလေးရိုက်လိုက်တဲ့အခါကျတော့ပထမဥစွာညလည်းဖြစ်လာတော့ပါဒီညမှာတိုက်တပုံအတွေးအဆဒီလိုကိစ္စတွေကိုမသုံးပဲနဲ့ဇာပရိခံပြည့်ပြည့်စုံစုံနဲ့ရှင်မင်းကဒီဇာဟာအခုဇာဟာဘယ်ကိုအတိတ်ဆောင်မှုတော့ပြချတဲ့အကြောင်းကိုသောတာရှင်ပိဋကတ်များနားလည်အောင်ပြောဖို့အရေးကြီးတယ်
ตุ๊บริกันกวนลุ่นทุโซบิ่ดอตะชาสกาดิอตวยอไหวดิอปูริมบ่เปียวเบ้นเนี่ยทีนางกันนี่บิ่ดอซั่นเนี่ยไซเนี่ย4บีกูโทบิ่ดฉะบ่เดี๋ยวษาก็โหจรเราบ่จิไปตะเมียบูบิ่ดชินลิ้นสีจิงกันดิตะเยถาจิ่งผิดไปเลยน้องญิมาตายุสุอาเมลิงงามยามาปฐมญิ่นญุสุจิ่งบ่ปิ่วยาโอเคน้องญิมาตายุสุอาน้องญะดิจ่าโซแทงบ่เลยน้องญะดิจ่าดอกตุ๊บริกันเนี่ยดิเมนดาจิดิอะจองเนี่ยษาลั้นดิวาดิตี้ตั้วไปดิอะคาจ่าดอ
ကျွန်တော်တို့ကတော့ဒါတော့၃ညပဲဆိုတဲ့ဥစ္စာကတော့လည်းပဲကျွန်တော်လက်အရင်ကအစီရင်ခံခဲ့ဖို့ပါတယ်ဒီဇာပွဲများမှာ၃ညလာကရမယ်ဆိုတော့ဘာဖြစ်လို့၄ညကမကရဘူးဗျာလေဆိုတော့ထုံတန်းစီလာက၃ညကတယ်ဆိုတာအတိပ္ပယ်နှမျိုးရှိပါတယ်ကတဲ့ဇာဟာတချို့ဇာများဟာဇတ်တစ်ခုတည်းကိုဇတ်တစ်ဖွဲ့တည်းကိုဇာလန်းတစ်ခုကို၃ညဆက်ကမှပြီးတဲ့ဥစ္စာလည်းရှိတယ် နှစ်ညကလာလို့ရှိတယ်တညကလာလို့ရှိတယ်ခုနှစ်ညကလာလို့ရှိတယ်အမျိုးမျိုးရှိကြတော့ကဘယ်လိုစပဲပြတော့၃ညနဲ့ပြီးအောင်ကရမယ်သုံးဖို့တညတစ်ခုနဲ့ပြီးအောင်ကလည်းပဲ၃ညနဲ့ကရမယ်ဒီတော့၃ညနဲ့ကသွားတဲ့အတွက်ကနောက်တစ်ချက်ရှိတာကပါလဲဆိုတော့ဒီအရာမှာပွဲလာကြည့်ဆိုပွဲကြည့်တယ်ဆိုတော့ကျွန်တော်ထုံးတန်းစင်လာအရာဇက်ရည်လည်းအောင်ကြည့်တယ်ဆိုတော့အစကနေအဆုံးထိမိုးလင့်ကြည့်မှလည်
ซีมีนี่เนี่ยเราปี้ตัวอยู่ว่าอีหอกแกมัดเจ็ดสุดเลยอไปสิบาเลยหอกแกหอกแกที่มัดเจ็ดสุดเลยอไปมาจนเราพะลောက်ที่อ่อนเปลี่ยนแปลงไปเลยอฉิ่งยะก็จี้จองดูเลยเปียหอกแกอฉิ่งนอกถ้าลิ้มเนี่ยเราดอย่าบาดีเลยว่าหอกแกหอกแกมัดเจ็ดติณัตตะจาเพิ่นมาไวซาโซจีซาโซอายุมะมาเล็ดด้ามมาจ่อไปปะยามีเม้นบ่เวยามามะถั่วมะปะยายายเมียนี่มีดิอีกามะจีเนี่ยไม่ที่เสียอะไรก็ นั่นดูแต่ยาดูอีที่ว่าดูสิเด็กปุ๊กมีอาจารย์หรอวะอ่ะปอก็มาเอาเส้นละนั่นเอากว่านี้ปอเด็ดเดี๋ยวไม่ใช่หรออ่ะปอก็หนีไปหรออ่ะกูเส้นละเส้นอะไรก็ยังไม่ที่อยากพูดเลยยังอ่ะมีจีกูมีจีกูไม่ที่เว้นเนี่ยเก้าเงินมาตุยัดดีนี่เด็ดตัวเจ้าตัวก็อ่ะกูยังเนี่ยไม่ที่อยากพูดเลยสุดเลยนับไปหรอเออเสียเลยตัวตัวบาลูมาบาลเลยยีนี่ตัวว่างาเลยมีจังดูมายังมีอ่ะ อันนี้ตัวพ่อจะจีบอ่ะดีรออายุก็เลยตุ้งซีเส้นนี่เนี่ยดูอันที่ก็อายุก็เลยตุ้งซีเส้นเนี่ยดูไปแล้วจนเราสูญเสียชีวิตเลยอายุมีอะไรไม่มีนั่นมาช่วยเลยค่ะมาดีไม่มีนั่นชีดอายุก็เลยชีดอ่ะยัยเนี่ยมันลุกผู้เลยอันนี้ที่เนี่ยลุงยันที่ยามมันไม่ได้ยังรู้บ่เลยเอ้ามาอายุจูจะเข้าหนุ่มสุดาโก้แล้ว อายุกลี้ยมีจีเนี่ยยังเนี่ยมันที่เว้นเนี่ยก้าเนี่ยสุยดำหกบุแล้วลุยออกมาอย่างที่นี่ยังไหมไอ้ดีตัวพ่อกูปีอาไปรอตู้เซียนแล้วเนี่ยดูนั่นจะยาสุอัตเทกะนักฮารุบาดุสุยเอากะมีจีก็เลยมันลุยอย่างบุตรเลยตัวพ่อแบบแต่ซีเซียนเนี่ยบาเบ้โอเคแล้วตัวงะนักฮารุลงเชียนที่สาดตัวนี้มีอะไรเลวเว็บมาด่าสาบิทว่าคนจีโอเคเซียนเนี่ยอามิวมิชิจะเลยทำมาเลวเว็บเนี่ยก็ สาบิทว่าอย่างแบบแต่ชาเนี่ยก็มาทั่วไหนมือตลอดถ้าก็เลยไปโซโซก็ซีซีนี่มีอยู่แบบเอาก็ทั่วไหนเนี่ยอายุอพอก็ทั่วไหนเนี่ยอายุเลวเลยอันนี้ไม่บอกอารมณ์เนี่ยงาอุชิดาวอันนี้เนี่ยงาอุชิดาที่มาตูแต่เนี่ยอะไรก็ได้ทั่วไหนเลวเว็บก็เข้าใจน้องนับไปเลยอายุมีอะไรมาลูมีนายุมายมันนี่ตาติมิสุดามีอะไรทุลุกามีเข้าไปเข้าใจจะอายุมา เล็บบางตันดับเป็นยาตาทุลุอดีเข้าใจมีดีอายุไม่สูงเอ็งอาจงไปอามีเข้าใจเอ็งอาจงไปอามีเอ็งอาจงไปอามีทุลุดีเอ็งอาจงไปอามีสุดเลยกิจ่าแต่มันจะเยี่ยจีว่าเลยไอ้ดีชูรุ่นได้ดีไปกันหรอตัวสัวยัวสัวพิกลาสันลูกทารีอายุมีมะฮู้มาบ้านเบียงเขาเนี่ยบาบุรุษกูเนี่ยมาอัตเทกอาวุธพับบัววันลูกทารีอายุมีมะฮู้ทุกทารีอายุดีมาเอ็งอาจงไปอามีเลยทุลุ เอ็งอาจงสูงได้ก็เดี๋ยวสักก็จะรู้ลูเนี่ยมันก้าวตุลิสันนี่บาลีอากงรู้เอ็งอาจงว่าบาลีมีอ่ะบาลีตุลิสันอ่ะ
เอ็งอาซงซูไล่ดอกอ่ะปี้ปี้ซงซึนเนี่ยลีลีเปิ่มๆลุกทาได้อายุมาตู้อายุเนี่ยตู่ซั่วทาจ้ะแล้วด้วยจ้ะเดี๋ยวจะปี้ซงอ่ะไม่รู้ซุลุได้อดิเวบาครับเนี่ยแกเนี่ยอุษาเราน้อมจะเราเสร็จจังซื้อตอดาเสียเนี่ยมีแม่นทาได้เฉ็ดเนี่ยละไส้หนอหมูจะบ่จะเราเสร็จพี่บ่มั้ยครับเนี่ยกันนี่อุษาเราน้อมจะเราเข็ดตาไส้ไม่อยากจะตอดาเสียเนี่ยเมียเราจิรุดีบ่เลยครับเนี่ย